ောက်မင်္ဂလာပါ။ဒီနေ့အလူလူဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးပြည်သက်တွေကိုအရင်ဆုံးမြောက်ပေးပါဦး။ဟာကျမတို့ဒီနှစ်ကတော့၅နှစ်၅ချိန်မြောက်ပေါ့။ဟိုရွှေလွန်းတန်ဆိုတာကျမရဲ့ပိုးတဲ့တိုင်လေးရဲ့၅နှစ်မြောက်စတုတ္တိတာဖွဲလေးပါ။ဟုတ်တယ်ကျမဒီဆိုင်လေးရှိရဲ့နေရာပေါ့အဲ့မှာပဲလို့ဖြစ်တာပါရှင်။ဟုတ်တယ်။ဒီမှာဆိုလို့ရှင်ရောမဘလို့မျိုးအချွေးမွေးရင်းနဲ့ပေါ့နော်။ဒီရက်ကွက်တွေကလူတွေကိုပေါ့ဘလို့မျိုးလေးလုတ်ဖြစ်လေပေါ့။ဒီနှစ်ကဟိုမုန်းလဆောင်နှစ်တိုင်းတော့မုန်းလဆောင်တိုက်တယ်။ဒါပေမဲ့လာတဲ့အမျိုးတွေတငငချင်းတွေအတွက်ကြတော့မုန်းလုံးကြီးပေါ့လုတ်တယ်။နောက်တစ်ခါကျတော့အိမ်မှာကြောက်ကြောတော့ရွှေရီးတို့ထိုးတယ်။နောက်တစ်ခါကျဟင်းနေချက်ထားရတယ်အဲ့လိုမျိုး။အဲ့ဒါကတော့လာတဲ့တငငချင်းတွေနဲ့အမျိုးတွေအတွက်တော့အဲ့လိုမျိုးလေးထက်လုတ်ထားရှင်ဟုတ်။အခုလေတော်တော်တော်ပြောမာရီစတုတီတာလောက်တယ်မြမရဲ့ရင်ကျေးမှုเนาะမြမရဲ့သနာတရားထက်သန်တဲ့အလှတန်းရရောတဲ့အဲ့ဟာလေးကိုပြတဲ့ဟို culture လေးတစ်ခုဆိုတော့အဲ့ထက်မှလည်းကိုယ်လည်းမြမတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကိုနှစ်သက်တယ်ခုံမနေအဲ့ဒါကြောင့်မို့လို့လည်းလှုပ်ဖြစ်တယ်ဟုတ်နှစ်တိုင်းလှုပ်ဖြစ်တယ်ဒါနှစ်သက်လို့ပြောလို့ရမှာနှစ်သက်ဆိုရင်တော့2019အတွက်အလှလို့တော့ပြောလို့မရဒါပေမဲ့ဒီတကြံမြမနှစ်သက်အတွက်အကျိုးအလှဆိုရင်တော့ပြောလို့ရပါရှင်ဟုတ်ပါတကြံအစီအစဉ်ရောဘာလို့ရှိမလဲတကြံကစကိုင်းနံပါတ်ဟုတ်နေပြတော့မှာပါရှင်ဟုတ်တချင်းဆိုတော့တဲ့ချင်းဆိုမယ်ဟောမြန်မာကလေးကမရှိဟုတ်အဲ့ဆိုရင်အကရဲ့တချင်းနေရာမှာအခုကလေးကဘယ်လိုပြင်ဆင်မှုအပိုင်းနေရှိနေလဲအကတော့တင်ထားပြီးတချင်းကတော့တိုက်ရမနေ့ကတိုက်ယူပါရှင်ဘုံပြုံကြလို့ပြင်ဆင်မှုအဓိကတော့တချင်းတိုက်တာပါကိုတချင်းကိုပိုင်းပိုင်းနိုင်နိုင်ရမယ်တချင်းလေးတိုက်မယ်နောက်ကိုနဲ့လိုက်တဲ့တချင်းအောက်ကဒီအမျိုးတွေလည်းလိုက်ဆိုလို့ရတယ်တချင်းလေးဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဟုတ်ကြိုပြီးတော့တချင်းတွေတိုက်ထားရတာပေါ့ရှင်ဟုတ်ဒီနေ့တွေကဆက်တော့တချင်းကိုဘယ်လိုမျိုးဖြတ်သက်ဖြစ်ခဲ့လဲပါကျမလေးအသက်12နှစ်13နှစ်ခရီးကနေပြီးတော့အခု34 35အထိကိုနှစ်တိုင်းအလုပ်လုပ်တယ်မော်ရယ်ဘွားတော်ကလည်းမော်ရယ်ရှိုးလျှောက်ပြီးတော့ဖြတ်တန်းတယ်ဟိုနည်းနည်းဟိုမင်းသမီးလောက်လာတော့တချင်းဆိုရင်းနဲ့ဖြတ်တန်းတာအဲ့တော့မဖြတ်တန်းခဲ့တဲ့နှစ်ဆိုတာမရှိဘူးတချင်းဆိုရင်းဆိုမဆိုရင်ရှိုးလျှောက်ခဲ့တယ်ဆိုတော့လေအဲ့တတလုံးကဒီလိုပဲလောက်လာဆိုတော့အခုဒီနှစ်လည်းအဲ့တိုင်းပဲဆိုတော့အရင်နှစ်တောင်ဘလို့ဖြတ်တန်းလဲဆိုတော့အဲ့တချင်းဆိုရယ်အဲ့လိုမျိုးကရယ်မြန်မာကလည်းမနှစ်ကလည်း sky နဲ့မှာပဲဟုတ်အလုံးနဲ့ဖြတ်သန်းတာနဲ့မဟုတ်ဘဲနဲ့ပေါ့နော်အခုပြေမောပြဖြတ်သန်းတာနဲ့ဒီအလုပ်ကြီးနဲ့ဖြတ်သန်းတာနဲ့ဟောစိတ်ခက်စားရှင်ကဘယ်လိုမျိုးဟောဟနိုင်မလဲကျမနဲ့လည်းအလုံးမလုပ်ဘဲနဲ့ဖြတ်သန်းခဲ့ဘူးတဲ့နှစ်မရှိဘူးဆိုတော့လေအလုံးမရှိအောင်မှဟိုတခုခုလိုအပ်နေမှထင်တယ်မဟုတ်လို့ဆိုအလုပ်ကကြတော့ပြည်သက်နေတိုင်းရိုက်ထိတွေ့ရဆိုးတယ်ကိုကမိုက်ထိုးပြီးလိုက်ကိုမရနေရလေးရိုက်မိုက်ထိုးပြီးအဲ့လိုမျိုးဆိုတာလေအဲ့ရအောင်ကိုတက်အချင်းပါနေပါပြီအဲ့ဒါကိုပဲပြောနေပြီအလုံးမရှိအောင်မနေတတ်တဲ့ပုံစံမျိုးဖြစ်နေပြီရှင်ဟုတ်ဒီပဲကြောင့်ပြောဖို့ကစိတ်ကူးရမရှိဘူးလားရှာဒီပဲကြောင့်ထွက်ဖို့ကျင်ဒါပေမဲ့ထွက်ချင်တာဆိုတာထင်းနေရှိပုံအောင်ပို့ထွက်ချင်တယ်အမဒီ73 74လောက်တော့ဆိုတော့အမှန်တကယ်16 18 17 19လောက်တော့ထွက်ခဲ့ရင်တော့ပို့ပြောဖို့ကောင်းမှာမဟုတ်နော်ဒီရွယ်ကြတော့လဲဟိုတိတ်အဲ့လောက်ကြီးပြောဖို့မကောင်းတော့တော့ထင်တယ်နော်ကို့အသက်ကို့ရင်နဲ့ကြတော့လဲစိတ်ထဲမှာထင်တာပေါ့လေအခုတော့မှဒါပေမဲ့ရေပတ်တော့ပြောတော့ပြောနေနော်ကြည့်ပါစလေးရဘူးလို့လေးသားမှာဒီလိုမြန်မာဝတ်စုံလေးနဲ့တော့ကောင်းပါဟဲ့ကျမဟိုကလည်းကမှာဆိုတော့မြန်မာဝတ်စုံလေးလည်းပါမယ်တော့တချင်းဆိုမှာဆိုတော့လဲဟိုဒီ cashier လည်းပါမယ်ပေါ့နော်ဒါပေမဲ့ကျမအသားမဲမှာတော့ကြောက်တယ်အဲ့အတွက်ကြောင့်မလို့လက်ရှည်လေးတွေဝတ်မယ်ဟိုဘယ်လိုလဲအသားမမဲကျင်တဲ့အတွက်ကြောင့်မလို့တော့ဟိုဝတ်စားတော့ဟိုလိုမျိုးကြီးတော့ဝတ်ဖြစ်မှာတော့မဟုတ်ဘူးဟုတ်လေးရလုံးလုံးကဒီနေပြတော့မှာလေးရှိတယ်ဟုတ်ကဲ့ရှင်ဟုတ်နေပြတော့မှာလေးရှိတယ်တကြံရက်ကုန်တကြံကိုတော့မှဟိုဖြတ်သက်ရှိမှာရှင်ကုန်တကြံမရောက်မဖြတ်တန်းခဲ့တာတော်တော်ကြာပြီထင်တယ်ကျမထင်တယ်တော်တော်ကြာပြီအရင်နှစ်တုန်းကလည်းအဲ့လိုနေမှာတောင်ငူမန္တလေးမန္တလေးတကြံကြရတယ်တောင်ငူကြရတယ်နေပြည်တော်ကြရတယ်ဆိုတော့ကျွန်မရန်ကုန်တကြံမကြတော်တော်ကိုတော်တော်ကိုကြာနေပြီတခါမှတော်တော်ကိုကြာနေပြောရမယ်ဆယ်စုနှစ်တခုလောက်အောင်ရှိပြီထင်တယ်ဟုတ်တကြံနဲ့ပတ်သက်လို့လေလုံးဝမေ့မရနိုင်အမဲတရားတွေဆိုပါလေရှိခဲ့မလဲမတော်မရှိဘူးတော့ကျမအလုံးနဲ့ပဲလောက်တာဆိုတော့ပုံမှန်အတိုင်းပဲအလုံးနဲ့ပဲဖြတ်တန်းနေကြဆိုတော့လေအဲ့လိုလဲခဲ့တာတို့ရေပတ်ပြီးတော့မန်းနဲ့ထိုင်ခဲ့တာတို့မရှိဘူးဆိုတော့ငငယ်တော့ငယ်တဲ့လျှောက်ပြောရပါတယ်ဟိုကိုယ့်ရဲ့အမှုပညာရှင်တွေချင်းချင်းပဲတွေ့ကြတာဆိုတော့လေတိုင်းနာတစ်ခုထီတော့ကိုယ့်ဘက်သားကိုကတော့ပျော်ခဲ့ရတာကြီးပဲဟုတ်တော်တော်ကြီးလာတဲ့အများပေါ်တော့မှာပွဲရပေါ်မှာထားတဲ့စိတ်တွေပေါ်တော့ပျော်ရွှင်မှုတွေမှာဘယ်လိုမျိုးလေးပြောင်းနေရတာမျိုးရှိမှာလဲဟုတ်ကျမလက်ရှိဘဝလက်ရှိအချိန်ပေါ်တော့ဒီကိုဖြစ်နေတဲ့ current မှာပဲနေရများရဲဆိုတော့လေအတိတ်ကိုလည်းပြန်ပြီးတော့တိတ်မတွေးသလိုအဲ့အချိန်မှာတော့ပျော့ပျော့နေလိုက်တာပဲများစိတ်ချမ်းသာအောင်နေပျော့ပျော့နေရပဲများပါရှင်ဟုတ်ပါပါဆောပါတကယ်ပြီးလို့ရှိရင်ရောမှလူပြန်လို့ရှားပွင့်တယ်ဘယ်လိုမျိုးပုံစံမျိုးနဲ့ပြည့်ပြည့်ရှိရတော့ဘယ်ရှိရောအဲဘယ်လိုပုံစံမျိုးဆိုတာထက်ပေါ့နော်အကောင်းဆုံးတော့ကျွန်မရွေးချယ်ပြီးတော့ရိုက်သွားမယ်အကောင်းဆုံးလည်းပြင်ဆင်ပြီးတော့ရိုက်သွားမယ်ဒါကတော့ကျွန်မအမြဲတမ်းပြင်ဆင်နေကြတိုင်းပဲလှုပ်သွားမှာပါရှင်ဟုတ်